တောင်တကုံမြို့နယ်မောင်မကန်လမ်းမှာစီအန်ဂျီတန်းစီနေတဲ့အငှားရည်တွေကိုကုန်တင်တွဲရင်ကဝင်တိုက်မှုမလ၁၁ရက်နေ့ဒီကနေ့မနက်၆နာရီခန့်ကဖြစ်ပွားခဲ့ပြီးတအူးတေဆုံးက၄ဦးတရားရရှိခဲ့တယ်လို့အခင်းဖြစ်နေရာကိုတွားရောက်ကူညီခဲ့တဲ့တည်တည်မင်္ဂလာကျမ်းမာရေးလူနာတင်ရင်အခမဲ့ဝင်ဆောင်မှုအသင်းထံကသိရပါတယ်။ တောင်တကုံမြို့နယ်ဆက်ရှိရက်ကမောင်မကန်လမ်းမမှာရှိတဲ့မော်တော်ယာဉ်သုံးတစ်ပါးဝတံငွေ၊စီအန်ဂျီအယောင်ဆိုင်ခေါ်မြို့ဦးကဆိုင်မှာတံငွေဖြေဖို့ညအိတ်တန်းစီနေတဲ့အငှားရည်တွေကိုတိုက်မိတာဖြစ်ပါတယ်။အနေထားပုံစံမျိုးပြောရအောင်။ဘယ်လိုရမလဲဆိုတော့ဆွဲကားကြီးပေါ့ဗျာ။ဆွဲကားတွဲကားပုံစံမျိုးကတူကဟိုအိတ်ငှိုက်တဲ့ပုံစံမျိုးလို့ဗျာ။ဟိုကားတွေကိုကတန်းစီနေကားတွေပေါ့။အ
င်သွားတဲ့ပုံစံမျိုးတွေရင်တိုင်းမှုမှာအမျိုးသားတအူးဟာအခင်းဖြစ်နေရာမှာတည်ဆုံခဲ့ပြီး၃ဦးစိုးရိမ်ဒဏ်ရာတွေရရှိခဲ့ကတအူးကမစိုးရိမ်ရတဲ့ဒဏ်ရာရရှိခဲ့ကြောင်းဒဏ်ရာရရှိသူတွေထဲမှာခြေချင်းဝတ်ပြတ်ထွက်လူနေပါဒဏ်ရာရရှိခဲ့သူတအူးပါကြောင်းသိရပါဗျ။ကုန်တင်တွဲရင်ဝင်တိုက်မှုကြောင့်အငှားရင်ကိုစီပြက်စီးခဲ့တယ်လို့သိရပါဗျ။